ရှင်ကိုယ်တော်မြတ်ကြီးရဲ့အလိုဆန္ဒတော်သိပြီးဘုရားထားတော်မူခဲ့
Dhamakanda Rori Shalubi, Turu Kanda Nyaya, Pisa Sai, Suma Wari, Idroshin Ekama Bandita, Bogusha of Jaya, Bandidia, Utita, Edini says a Kanda Sumima, Subauji the chap one. He Neighbor Dudia by Celebrity, Jesus Gubali, within a minute of the Nepima. Neighbor never the as you are, or you must sing it. You need a neighbor who, in your name, all will be done. Who could I or neighbors who may have been yard? Either what that is Shiva last, Kunyan net Somjan night out. Jesus, you lay me Somja. Neighbor not the Rajuraga, in Pari inina le sunke dukha khate inina Nibbana khonga khon. Again dukha mati ne dukha nibbana jaite puku mya ha phit. Yi tu mya pyo lo jaita ko ko rai nyan jai ko lo ma lwe bu lo song phat pa. Di Nibbana bo ma Buddha Bhada ri alon jai nya so le tantiya shi de lo Mogu Sia ro Bya Ji ga amait shi tha la ga. Di Nibbana soda Shwe Bou Shwe Nan Ji be Myu Ji Bya Ji do twa san ya lai me le. Di lo yin tacha la Tappara Daithi. Nibbana di yonga khanda thain pi ba ma ma phit da ha phit. Nibbana di lo yin tacha la Usseda Daithi la. Nibbana the one Nyandema machine the Chala Awesa. That is within the Garamari, Tatara Daithi, Jake Buku, let the Geran Nibbana Yanet Triba. Usseda Daithi, Jake Buku, let the Geran Nibbana Yanet Triba. Waisan Jake Buku, Nibbana Yanet Triba. Tatra Usseda Pyuki, she did Nibbana, Nyan Jai, Piashin Kurum Yaki, Nizima Panada Palito, Egi Wisato, so that the Nibbana Hore Wutu, Jesus and Jai, Meshi, no? Again, within the Garamari, the Nibbana Bazzelio. Piashin Kurum Yaki, a Lulu Hora, a Meshi Hora. I mean, as the Garamari, and the Shima, ya? Yajin Gorom Yaji Dawudi, zero down, Mother and only a car. Edi Wesa Sure, Bonaga, Yatan, Laya Pumio, B. And Lamba, Lamba, Almu was a gari, Wumia was a gari, Yosu, Bid and Nut. Chinigor Mar, the Rido, Matande Ali, she. Mizam Biazi, come down Bula. Down of Yajin Gorom Yajia, hey, Bona, Mimi Jena, Mikwa, Chime, make she Bula. Yajin Bonaga, Milu, Yachi, Tema, within the Garamari, a Nibbana Bala, Leme, Sonjapa. I mean, Nibbana Homage and within the Garamari, Shivanga, Daithi, you sent you GTD, no? Daithi, you see, Belu, Nibbana, Yanjak on Jonya, Daithi, Lekamala, Peshama. That's a Nibbana Homage and Shivanga, Daithi, Saint Anjoa, within the Garamari, Daiboaga. The channel Nigera, wait that the current Nigera. The ways are so that this are liver material, This are liver material, the Chalo Lodala, then Kara Loda. Now, the ways are then Kara Lo, within the Garamari, the Chala, Tamuria Desal. Don't get a good soup and boa, Mayaki, a take boaga. He always that and Kara Tamudia Desa, Juzare, then Kara Pisia, Baredo. When Yanazra the Chala Zati Zati, I said, Nayutala la Pata with another bone and Machifula. 89 Nayutala la Pata with another bone.
khanda ngaba lu makhawula edi khanda ngaba yara ba tissa yara Samudya tissa juza lu dukha tissa ne niyare soda nyins ya lu thi la da phien ku ya de khanda taja Brahma phaya la phan sin da la awizza thingkhara jaung phit da la da phien di awizza thingkhara a jaung taya paw ma nyan shin yi yong ma jin tantaya wizikissa ma thi bu laဖြစ်ပေါ်တဲ့အကျိုးခန္ဓာထဲမှာပုဂ္ဂိုလ်တ attva စိတ်သုံးတဲ့ဘောကိုဉာဏ်နဲ့ဆုံးဖြတ်နိုင်ရင်တခြားသေးတာလားတက်ကာယဒိဋ္ဌိသေးတာလားပြုလုပ်ခဲ့တဲ့အကြောင်းဒီအကြောင်းတရားတွေဒီပြစ္ဆုတ်ပံအကျိုးတွေကိုအထေသဘောနဲ့လိုက်ကြလားမလိုက်တာသိတော့လည်းတတ္တရဒိဋ္ဌိမစင်ဘူးလားပြုလုပ်တဲ့အကြောင်းနဲ့ရရှိတဲ့အကျိုးလည်းအကြောင်းကျုပ်ကင်းရလားဒါကြောင့်မကင်းတာကိုသင်္ခါရပစ္စယအတိတ်ကြောင့်နဲ့ပြစ္ဆုတ်ပံအကျိုးဆက်သက်ပုံပြလိုက်တာအထေဆက်တာမဟုတ်ဘူးတတ္တိဆက်တာလို့မှတ်ပါနော်မှန်ပါဗျာကာမတမေဒီပုဂ္ဂိုလ်ဖြစ်တဲ့အတွက်ကံကချုပ်များတော့လေတတ္တိကမချုပ်လို့သင်္ခါရပစ္စယဝိညာဏံဆိုတော့ကံကိုယ်တိုင်မလိုက်တာပြီးတော့တတ္တရဒိဋ္ဌိမစင်ဘူးလားတတ္တိမကင်းလို့ဒီဘက်မှာအကျိုးပေးခန္ဓာပေါ်ပုံရှင်းတော့လေဥစ္စေတဒိဋ္ဌိမစင်ဘူးလားဒါဖြင့်ကိုလာခဲ့တဲ့အကြောင်းနဲ့ရရှိတဲ့အကျိုးတရားပေါ်မှာဉာဏ်နဲ့မှဆုံးဖြတ်နိုင်ရင်ဖြင့်တက်ကာယဒိဋ္ဌိနဲ့ဝိသိကိစ္စသေးတယ်လို့ဆုံးဖြတ်ပါမှန်ပါဗျာဒါဖြင့်ဒိဋ္ဌိဝိသိကိစ္စသေးရင်အသိဉာဏ်နဲ့သေးတာကိုယူပါအပွားဉာဏ်နဲ့သေးတာလို့မယူလိုက်ပါနဲ့ဒါဖြင့်အသိဉာဏ်နဲ့သေးသွားလို့ရှိရင်ဖြင့်နိဗ္ဗာန်ကိုဟောနိုင်ပြီလို့ဆုံးဖြတ်ပါမှန်ပါဗျာဒိဋ္ဌိဝိသိကိစ္စမှာအသိဉာဏ်နဲ့မသေးသေးသမျှကာလပတ်လို့နိဗ္ဗာန်ကိုဟောလို့မလွယ်ဘူးလို့လည်းဆုံးဖြတ်ပါမှန်ပါဗျာ။ဒါနဲ့နိဗ္ဗာန်ဟောကြပါစို့ဆိုတော့ဦးဇင်းတို့တရားဓမ္မတွေဘုရားရှင်ကိုယ်တော်မြတ်ကြီးတာဝတိပြည်ဇေရွန်ကျောင်းမှာတရင်သုံးလို့မှာဧကိဝိသကသူ့မှာတန်တရားလေးတွေရှိလို့မေးစမ်းပြရတယ်ခွင်တောင်းလို့ဘုရားကခွင့်ပြုတဲ့အခါမှာဧကိဝိသပုံသားကမေးလိုက်တာကရှင်ကြီးကောဓမာတဲ့ယုံနာလောကကြီးကမြဲသလားလို့မမေးဘူးလားမြဲပါဗျာမြဲတယ်ဆိုတာတခြားလားတတ္တရဒိဋ္ဌိလားဒါကြောင့်ဘုရားကငါဒီမယူပါဘူးကွာလို့အဖြေမပေးဘူးလားပေးပါဗျာဒါဖြင့်ဘုရားယူကဘာပေတဲ့ပါဗျာဟုတ်ဘုရားကြီးဘုရားယူကဘာပေတာဒါဖြင့်ခင်ဗျားတို့ဗုဒ္ဓဘာသာဖြစ်ခြင်းပဲယူပေရတော့ဖုဒ္ဓဒီတလုံးတော်တော်မိတာဗုဒ္ဓဘာသာဖြစ်ခြင်းဒိဋ္ဌိအယူပေးရမယ်နော်မှန်ပါဗျာရေချိုးပြီးလုံတုံးခုံစက်ခတ်ကိုပြောတယ်လို့မယူပါနဲ့တတ္တရဒိဋ္ဌိဥစ္စေတဒိဋ္ဌိဒီနှမျိုးပယ်လိုက်ရင်62ပါးသောဒိဋ္ဌိစင်ကြယ်ပြီးသားလို့ယူပါမှန်ပါဗျာတတ္တရဒိဋ္ဌိဆိုတာဆက်မဥစ္စေတဒိဋ္ဌိဆိုတာပြန်မှာဒီဒိဋ္ဌိနှမျိုးစင်ကြယ်သွားရင်ဖြင့်62ပါးသောဒိဋ္ဌိစင်ကြယ်ပြီးသားလို့ဆုံးဖြတ်ပါမှန်ပါဗျာဒါကြောင့်ဘုရားကငါဒီယူမယူဆိုတာဘယ်ဒိဋ္ဌိပယ်လိုက်တာဒါဖြင့်ဘုရားဖြေတဲ့အဖြေကိုညာနဲ့ရှင်းလေကို့မှာဘယ်ဒိဋ္ဌိယူစင်သွားဒိဋ္ဌိယူစင်မှဘုရုဆုံးမှလက်ခံပါဘုရားဆုံးမှလက်ခံတဲ့ပုဂ္ဂိုလ်ကအတိလွတ်တဲ့မဂ္ဂင်လမ်းပေါ်မရောက်ဘူးလားမဂ္ဂင်လမ်းပေါ်ရောက်တဲ့ပုဂ္ဂိုလ်ကဆင်းရဲတဲ့ကြုံမှလားချမ်းသာစစ်နိဗ္ဗာန်နဲ့တွေ့မှာလားနိဗ္ဗာန်မက္ကတအာရမဏပစ္စေနပစ္စယောလို့ပဋ္ဌာန်းကလာထားတော့နိဗ္ဗာန်တည်းဟူသောအာယုဟောဒီမဉ္ဇဉ်တည်းဟူသောအာရမဏိကနဲ့တွေ့ရမယ်အာယုအာရမဏိကခွဲလို့မရသေးဘူးမှန်ပါဗျာရှင်းလို့ရှင်းရလားဒါကြောင့်ဤကားကြောင့်မှာဆရာတော်အမိန့်ရှိတယ်နိဗ္ဗာန်အာရမဏဓိပတိပစ္စည်းလို့အမိန့်ရှိထားတယ်မှန်ပါဗျာရှင်းတယ်နော်မှန်ပါဗျာဒါဖြင့်နိဗ္ဗာန်ကိုဉာဏ်နဲ့တွေ့ရင်ဘယ်လမ်းပေါ်တရားဒါဖြင့်ဆူတုံးနေမရဘူးမဂ္ဂင်လမ်းပေါ်တရားမယ်ဆိုအလုံးလုံးမှရဒါဖြင့်မဂ္ဂင်လမ်းပေါ်တက်ချင်ဘုရုဆုံးမှလက်ခံဘုရားဆုံးမှလက်ခံခြင်းတဲ့ပုဂ္ဂိုလ်ဘယ်ယူပေးရဒိဋ္ဌိယူပေးခြင်းရင်ဘာနာလဲကိုရေးကြည့်ပရိစ္ဆသမုပ္ပါဒါတော့ရေးကြည့်တယ်ဆိုတာဦးဇင်းတို့တရားဓမ္မတွေဉာဏ်ထဲမှာပေါ်လွင်အောင်ဆရာတော်ကဒါနိဗ္ဗာန်သွားမြေပုံလို့အမိန့်ရှိခဲ့ပါတယ်မှန်ပါဗျာဒီမြေပုံလက်လွတ်သွားရင်ဦးဇင်းတို့တရားဓမ္မတွေနိဗ္ဗာန်သွား
မြေပုံမရှိရင်တော့တန်တရားလဲတဲ့ထဲမှာမြုပ်တာနဲ့မျောတာပဲနေခဲ့မယ်တန်တရားထွန်းလန်းမတွေ့နိုင်ဘူးလို့ဆုံးဖြတ်ပါမှန်ပါဗျာနောက်ဆက်မိလိုက်တာကဒါဖြင့်ရှင်ကြီးကောတော်မှာယုံနာလောကကြီးကမမြဲဘူးလားလို့မမေးဘူးလားမြဲပါဗျာအမှန်ကတော့မမြဲတာပဲသို့တော်ဘုရားကပုံနာညာချိန်လိုက်တဲ့အခါမမြဲရင်နောင်ဘာမှမဖြစ်ဘူးလို့သူယူမှာကိုတော်ကြီးကသိတဲ့အတွက်ငါဒီယူမယူပါဘူးကွာလို့အဖြေမပေးဘူးလားငါဒီယူမယူဘူးဆိုတာတခြားဒိဋ္ဌိပယ်တာလားဥစ္စေဒဒိဋ္ဌိပယ်လိုက်တာဒါပြင်ဘုရားဖြေတဲ့အဖြေကိုကသဘောကျသွားရင်ကိုယ်မှလည်းဘယ်ဒိဋ္ဌိယူစင်သွားမယ်ဒိဋ္ဌိယူစင်မှဘုရားဆုံးမှလက်ခံဘုရားဆုံးမှလက်ခံတဲ့ပုဂ္ဂိုလ်ကဘယ်လမ်းပေါ်ရောက်မှာမဲခင်လမ်းပေါ်ရောက်ရင်ဖြင့်တကြောင်နဲ့တခီးရဲနဲ့ပဲအတိလွတ်တဲ့နိဗ္ဗာန်ကိုမဲခင်ကမဆောင်ဘူးလားမှန်ပါဗျာဒါဖြင့်မဲခင်လမ်းပေါ်ရောက်ချင်တဲ့ပုဂ္ဂိုလ်ကဘုရားဆုံးမှလက်ခံရဟုတ်တယ်ဘုရားဆုံးမှလက်ခံတဲ့ပုဂ္ဂိုလ်ကဘယ်ယူပေးရဒိဋ္ဌိအယူပယ်ခြင်းတဲ့ပုဂ္ဂိုလ်ကဘာနာလဲလို့အရေးကြီးဒီပရိစ္ဆသမုပ္ပါဒ်အရေးကြီးတာလေမှန်ပါဗျာရှင်းတော်ရှင်းရဲ့ဒါကြောင့်ကျေးဇူးတော်ရှင်ဆရာတော်ဘုရားကြီးကပရိစ္ဆသမုပ္ပါဒ်သစ္စာလွတ်ပြီးနာမပြောရဘူးငါမဟောရဘူးလို့ကိုတော်တိုင်မိတ်ရှိပါတယ်နော်ဘုဇင်းတို့လည်းဆရာတော်ဘုရားကြီးရဲ့ဥပနိဒေယဥထိဋ္ဌာပြောတဲ့ပုဂ္ဂိုလ်ဖြစ်တဲ့အတွက်ဒီပရိစ္ဆသမုပ္ပါဒ်လွတ်ပြီးမပြောရပါဘူးတဲ့မဟောရပါဘူးနော်ခိုင်းနောက်မေးလိုက်တဲ့လေးချက်ဒါတွေကအကျေတွင်းရှင်းမယ်ဆိုနိုင်တွေအတော်စားသွားမှာစိုးရတယ်ဟုတ်လားဘုနေ့ကလည်းရှင်းပြီးသားသို့တော့မနာသေးတဲ့ပုဂ္ဂိုလ်များသိအောင်နာပြီးသားပုဂ္ဂိုလ်များလည်းရှင်းတဲ့ရှင်းလင်းတဲ့လင်းပြီးဟုတ်လားအယူဝါဒဘုစင်ကျေစီချင်းကျုံကထပ်ပြောတယ်လို့ယူပါနော်မှန်ပါဗျာနောက်ဆက်မိလိုက်တာဒါကြီးရှင်ကြီးကောတော်မှာတဲ့ယုံနာလောကကြီးဟာမမြဲသည်လိမဟုတ်မြဲတယ်အောင်ရောက်လားအမရာဝိကိပဒိဋ္ဌိနဲ့မေးလိုက်ဒါကြောင့်ဘုရားကငါဒီယူမယူဘူးလို့ဖြေမပေးဘူးလားဒိဋ္ဌိနဲ့မေးနေလို့ဘုရားကအကုန်ပယ်ချနေတယ်ဒါဖြင့်ရှင်ကြီးကောတော်မှာတဲ့ယုံနာလောကကြီးကမမြဲသည်လိမဟုတ်မြဲတရားအောင်လားဆိုတဲ့အမရာဝိကိပဒိဋ္ဌိနဲ့မမေးဘူးလားဒိဋ္ဌိအယူနဲ့မေးလို့ဘုရားကငါဒီအယူမယူပါဘူးကွာလို့ဖြေမပေးဘူးလားအလင်းလေးကျတော့ဥဒ္ဒကြီးဖြုတ်လိုက်တယ်နိဗ္ဗာန်ရောက်ဟောခြင်းသတ္တရဥစေဒပဲမေးနေတာပဲသို့တော့ပြီးတော့ကြတော့မှဇာမွဲလေးတော့စိတ်အောင်မှာပေါ့ဇာမွဲအောင်နဲ့မအောင်ဘူးဆိုတာပေါ့လေဒါမေးပြောစရာရှိတာတော့ပြောရမယ်တချမ်းတချမ်းအဖြေခိုင်းတယ်အမျိုးသားတွေကတချမ်းအမျိုးသမီးတွေကတချမ်းဇာမွဲစိတ်ရမယ်ဒီနောက်ဆုံးနေဘူးမှန်ပါဗျာဟောဆိုတော့ဒိဋ္ဌိအတိနဲ့ပြုတ်ပြီးရည်သက်ချဒိဋ္ဌိတန်လန်းနဲ့ရည်သက်ချရင်သူတိပဲရောက်မှနိဗ္ဗာန်မရောက်ဘူးမှန်ပါဗျာရှင်းလို့ရှင်းရှင်းပါဗျာဘုရားကြီးခေါင်းဆောင်ဖြေရမှာနော်ရှင်းပါဗျာဘုရားဒါနဲ့အဲ့ဒီဝိစာဆက်ပြီးရှင်ကြီးဘောရမတဲ့တတ္တဝါသေးရင်ဖြစ်သေးသလားလို့ပထမမမေးဘူးလားအဲတတ္တဝါဆိုတော့ရှိရလားဒီအတိတ်ကြောင့်ကလည်းဝိဇ္ဇာသင်္ခါရပြစ္ဆုတ်ပံကြောင့်လည်းနတ်ဝိညာဉ်နဲ့သလလနာဖတ်တာဝေဒနာပြစ္ဆုတ်ပံအကြောင်းတရားလည်းတဏှာဥပါဒံကံအနာကအကျိုးတရားလည်းဇာတိဇရာမရဏခင်ဗျားတို့ပရိစ္ဆသမုပ္ပါစိတ်ရကြည့်ရမပြဘူးလားပြပုဂ္ဂိုလ်တ attva ဆိုတာဥစဉ်တို့တရားဓမ္မတွေသမုဒိသစ္စာအနေနဲ့ပြောတာတကယ်တမ်းပရပတ်တသစ္စာဒေသနာတော်မှာပုဂ္ဂိုလ်တ attva ရှိတာလားဓမ္မအစုဝေဓမ္မအစုပုံရှိတာလားဒါဖြင့်ဓမ္မစစ်လေတာသိတဲ့ပုဂ္ဂိုလ်ကတ attva နဲ့မေးရင်ဖြေစရာရှိရလားတ attva သိရင်တ attva ဖြစ်သေးသလားလို့မေးလိုက်ကြပါတ attva သိရင်တ attva ဖြစ်တယ်လို့ယူလိုက်ရင်ဒါတတ္တရဒိဋ္ဌိကိုဒါဖြင့်ဒီမေးဖြေစရာရှိရလားဘာလို့ဖြေစရာမရှိတ attva မရှိလို့ဖြေစရာမရှိဟုတ်တ attva မရှိလို့ဖြေစရာမရှိဘူးဆိုတဲ့အဲ့ဒီအသိဉာဏ်ရလိုက်တဲ့ကိုယ်မှတတ္တရဒိဋ္ဌိမစင်ဘူးလားဒီဒိဋ္ဌိစင်အောင်ဘယ်တရားကကျေးဇူးပြုပရိစ္ဆသမုပ္ပါဒေသနာတော်ကြီးအကျေးဇူးမပြုဘူးလားဒါဖြင့်ဒိဋ္ဌိယူစင်တော့ဘုရုဆုံးမှလက်ခံဒါဖြင့်ပရိစ္ဆသမုပ္ပါသိမှဒိဋ္ဌိယူစင်မှဘုရားဆုံးမှလက်ခံမှာပါလားဘုရားဆုံးမှလက်ခံတဲ့ပုဂ္ဂိုလ်ဘယ်လမ်းပေါ်ရောက်ဧကံတော့မေခောဆိုတော့တကြောင်နဲ့လည်းမဲ့ခင်ကနိဗ္ဗာန်မဆောင်ဘူးလားဆောင်
quay mà thọ trong khi thì cháu đi nè giáo phụ này là mấy kiện làm về khi chút thôi luôn mình đi làm vô gì là liền tắt qua đi xịt đi là giáo gia đi thì bà xịt đồ mấy bà đi thì bà xịt đồ mấy mà mình chỉ mấy mà đi đồ giáo gia mấy gì gia đấy rồi bà xịt rồi đấy thì là mấy gì gia khai giáo gia thì đồ mấy mà mấy gì gia đấy giáo gia mà mình chỉ là tu giáo gia chỉ là chỉ mấy gì gia đấy bữa qua gia khai làလူပုံလေးတဲ့အချက်ခွဲတဲ့ဒိဋ္ဌိဘုထောမင်းလည်းစကားမပြောဘူးဘတ်တော်တည်မဖြစ်တော့ဘူးလားလို့ဒုတိယမိကုံမလာဘူးလားခိုင်းဒီမိကိုဖြေစရာရှိရဲ့အဲကြောင့်ဘုရားကငါဒီမိမဖြေရောလားဖြေစရာမရှိဘူးကွာလို့အမိတ်မရှိဘူးလားဒါဘတ်တော်တည်မဖြစ်တော့ဘူးလို့ယူလိုက်ရင်ဦးဇင်းတို့တရားဓမ္မဒီဘာဒိဋ္ဌိလဲဒီတတ္တဝါမရှိလို့ဖြေစရာမရှိဘူးဆိုတော့ဒီဥစ္စေတာဒိဋ္ဌိမစင်ဘူးလားတတ္တဝါမရှိလို့ဖြေစရာမရှိဘူးဆိုတာဘယ်တရားပေါ်ညာရှင်းလို့ဒီအဖြေမှန်ထွက်တာဒီခန္ဓာပိဋကသမုပ္ပါပေါ်မှာညာရှင်းတဲ့အတွက်ဒိဋ္ဌိယူစင်တော့ဘုရုအဆုံးမှလက်ခံညာဆုံးမှလက်ခံတဲ့ပုဂ္ဂိုလ်ဘယ်လမ်းပေါ်ရောက်မြဲကင်လန်းဆိုတာအတိရှိရပို့တာလားအတိလွတ်ရဆောင်းတာလားဒီလိုရဆိုတာတခြားလားနိဗ္ဗာန်ဒါဖြင့်တကယ်တော့နိဗ္ဗာန်ညာနဲ့တွေ့ကျင်တဲ့ပုဂ္ဂိုလ်ကဘယ်လမ်းပေါ်တက်ရဒီမဲ့ကျင်လမ်းပေါ်တက်ကျင်တဲ့ပုဂ္ဂိုလ်ကဘုရုဆုံးမှလက်ခံရဘုရားဆုံးမှလက်ခံကျင်တဲ့ပုဂ္ဂိုလ်ကဘယ်အယူပေးရဒိဋ္ဌိယူပေးကျင်တဲ့ပုဂ္ဂိုလ်ကဘာနမ်းလိုက်လို့အရေးကြီးဒီအရေးကြီးပါလားပရိစ္ဆသမုပ္ပါနန်းတယ်ကြီးသူကဥဒ္ဒကြီးဒိဋ္ဌိယူစင်းပြီးဘုရားဆုံးမှလက်ခံပြီးမကင်လမ်းပေါ်ရောက်မယ်ဆိုတော့ဒီပုဂ္ဂိုလ်နိဗ္ဗာန်တည်းဟူသောတရားနဲ့မတွေ့ပါနဲ့လို့မနတိတာတောင်မရဘူးလမ်းစဉ်မှန်းနေတာကိုရှင်းတော့ရှင်းရဲ့အပြင်တတ္တဝါသိရင်တတ္တဝါဖြစ်သေးသလားဆိုတာတတ္တရသိတတ္တဝါသိရင်တတ္တဝါမဖြစ်တော့ဘူးလားဆိုတာဥစ္စေတာဒိဋ္ဌိဒီမိတွေဖြေစရာမရှိဘူးဆိုတာဉာဏ်တည်းရှင်းသွားရင်ဖြင့်62ပါးသောဒိဋ္ဌိစင်ကြယ်ပြီးသားလို့ရှိကိုင်းနောက်မေးလိုက်တာကတတ္တဝသေးရင်ဖြစ်ချီတလှဲ့မဖြစ်ချီတလှဲ့လားလို့မေးဘူးလားဒီမေးကိုဖြေစရာရှိရဲ့မရှိရင်ဒါဧကိစ္စရတတ္တရဒိဋ္ဌိစင်တာပဲတတ္တဝသေးရင်မဖြစ်သည်မဟုတ်ဖြစ်တယ်အောင်လားလို့ဒီမေးကိုဖြေစရာရှိရဲ့မရှိရင်ဒါအမရဝိကေပဒိဋ္ဌိစင်သွားတာဒါဖြင့်ဖြေကြံမရှိဘူးဆိုတဲ့တလုံးဟာဒိဋ္ဌိစင်တဲ့အတန်ပဲဟောသူဖြစ်ခြင်းလို့ဖြစ်တာပဲသွားမလုံးသူဖြစ်ခြင်းလို့ဖြစ်တာလေဆိုရဲ့ဒိဋ္ဌိယူမလာဘူးလားသူဖြစ်ခြင်းလို့ဖြစ်တယ်ဆိုတော့အကြောင်းပဲတဲ့အတွက်အာဟိတုကဒိဋ္ဌိဖြစ်သွားမှာဆိုရခုကိုင်းဒါဒိဋ္ဌိယူရတော့တော်တော်စင်ပြီဇံမိုးပဲစစ်တော့ပဲစစ်တော့တရားရည်ဖြစ်ဒကမဒီကနောက်မှဖြစ်ရကျော်သိရင်ပါဇတ်လွှတ်ရင်လို့မလို့ဆင်းကြရင်မင်းကတော့ဒီဘာလို့တော့မင်းတို့ဒီနေရာဒီဘာလို့အပေသွားမှာငါဥစ္စာကြီးပါဇက်ကမင်းပါဇက်ကလှည့်ကြည့်မှာအသက်နဲ့ကိုယ်နဲ့တခြားစီပဲလို့ဗာဒိတ်ကြီးမဆုပ်ဘူးဗာဒိတ်ကြီးလည်းဖြေနောက်ကပြောလို့ပြောတာကိုအသက်နဲ့ကိုယ်နဲ့တခြားစီပဲလို့ဗာဒိတ်ကြီးအတူတူပဲလို့ပြောနောက်ကဓမ္မကြီးတွေကိုကံဖြေစမ်းအသက်နဲ့ကိုယ်နဲ့တခြားစီပဲလို့ရင်ဗာဒိတ်ကြီးသူတို့လည်းတန်ရောင်လိုက်အသက်နဲ့ကိုယ်နဲ့အတူတူပဲလို့ယူအကုန်လုံးကံဝရှုပ်ဒီကိုကြီးထားပြီးဒီသက်ကတခြားထွက်သွားတယ်ဆိုတော့ဗာဒိတ်ကြီးလေသတ္တရဒိဋ္ဌိ
သက်တဲ့ကိုယ်နဲ့အတူတူပဲဆိုတာမှာဥစ္စေတာဒိဋ္ဌိဟိုမဲ့သူတို့ကဥစ္စေတာမေးပါပဲဆိုပြီးနောက်ကတန်ကြောင်လိုက်ဖြီးနောက်ကပြေတော့ရှေ့ရဖြီးရှေ့ရပြေတော့နောက်ကဖြီးဟိုနောက်ကလည်းဒီတိုင်းဖြီးတပွဲလုံးရှုပ်အရှင်များတို့မမေးဘူးမပါဘူးအရှင်များတို့သင်ပြီးသားကြီးကြပြီးဘူးဟမ်ခင်ဗျားတို့အသက်ထွက်သွားတယ်ဆိုရင်သတ္တရဒိဋ္ဌိဆိုတာတန်းပြောမှာအသက်နဲ့ကိုယ်နဲ့တခြားစီပဲဆိုဒီကိုကြီးထားပြီးဒီတကလေးထွက်သွားဆိုဒါတခြားစီဖြစ်သွားတော့ဗာဒိဋ္ဌိလေသက္ကုဏသုံးမှာပါတယ်ဝေဒနာနဲ့ငါနဲ့ရောခြင်းกว่าဟောသက္ကာဒိဋ္ဌိလည်းဖြစ်တယ်ဥစ္စေရာဒိဋ္ဌိလည်းဖြစ်တယ်လို့ဆရာတော်ဟောထားတဲ့သက္ကုဏသုံးသေလီပင်တဲ့ထဲမှာပါဠိရဲ့ဖွင့်ညာဥဒ္ဒါကြီးကျုပ်တို့နာမည်ပြည့်ပြီဘယ်နေရာမှာကျုပ်နာမည်မပြည့်ခဲ့ဘူးဒီဘွားမှာကျုပ်နာမည်ပြည့်တာဘယ်နေပြားဒီဘုန်းကြီး84ခုနှစ်တည်းလာဟောနေတာဦးလည်း10ရက်တိုင်တိုင်ဟောတယ်ဒိဋ္ဌိစင်မလားမစစ်ဘူးဟုတ်ကဲ့မစစ်တဲ့သူကြီးဟမ်အများတော့ဘုန်းကြီးပြောတော့တန်ရောင်လိုက်ပြောတာအခုစာပွဲစစ်လိုက်တော့မတူးမှမအောင်ထွင်းရင်တော့မင်းပဲလို့ရှိလိုက်အတူတူပါပဲလားဟာဒီကြစစ်တာအသက်နဲ့ကိုယ်နဲ့တရားစီဆိုတော့ဒါသတ္တရဒိဋ္ဌိဒီကိုကြီးတာပြီးဒီသက်ကလေးကတခြားသွားတယ်ဆိုတော့အသက်ထွက်သွားတယ်လို့ပြောလိုက်ရင်အတူတူပဲစကားကပြည့်ရဲ့တဲ့တော့လေဟုတ်လားအသက်နဲ့ကိုယ်နဲ့အတူတူပဲဆိုတော့မီးနဲ့အကြောင်းနဲ့တသားတည်းယူသလိုဖြစ်သွားတယ်ဝေဒနာနဲ့ငါနဲ့ရောရင်ဗာဒိဋ္ဌိအသက်ပါတာနဲ့ခင်ဗျားတို့ရောင်းသွားတာစဉ်းစားဝေဒနာနဲ့ငါနဲ့ရောလို့ရှိရင်ဟိုဘက်ကုဏတုံးပါခွန်မာမင်းနားနေတာတက္ကာဒိဋ္ဌိနဲ့ဗာဒိဋ္ဌိဖြစ်ဥစ္စေရဒိဋ္ဌိအကြောင်းအကျိုးမှမစပဲတကယ်ငါကမရှိတာကြီးလားဆက်နေဒီမှာအတက်ကတကယ်ရှိရလားခင်ဗျားတို့စိတ်ရဲ့ရှိကိုရှိနေတယ်ခုဖြေတဲ့တဲ့မှာအသက်ကိုရှိနေလို့ပါကုန်လားအသက်ဆိုတာဝိညာဉ်ပဲမှန်ပါဗျာအသက်ဆိုတာဘာလို့စိတ်ဝိညာဉ်ကိုပြောတာဒါမျိုးဝိညာဉ်နဲ့ငါနဲ့အတူတူပဲလို့ယူဗာဒိဋ္ဌိဖြေဥက္ခရာကြီးဖြေစမ်းတိရကြီးလို့အောင်ဖြေဝိရဏနဲ့ငါနဲ့ပြောရင်ဥစ္စေတာဒိဋ္ဌိဆိုရယ်စိတ်နဲ့ငါနဲ့ပြောလေအတူတူပေါ့တခါကြီးကဥစ္စေတာဒိဋ္ဌိပေါ့ဟုတ်တယ်မဟုတ်လားဒါဒီအကျေတွင်ပြောမယ်ဆိုရင်ဝါကတဲ့အခါတော့ဒိဋ္ဌိမပြုတ်တဲ့ပုဂ္ဂိုလ်အိမ်မပြန်ရပြုတ်မှပြန်ရဇာတုနဲ့ကိုအာထုခံတယ်နိုးဖို့လို့ရှိရင်တော့မရဘူးမဖြစ်ဘူးကျင်းဝရှင်းရလားအေးရှင်လဲရှင်ပြောင်းအများတို့လှည့်စားပြီးတော့အများတို့ကမေးရင်မေးတော့မယ်ဆိုဥစ္စေတာဒိဋ္ဌိမေးမှာသတ္တရာလည်းသူမေးမှာမဟုတ်ဘူးလူမေးတဲ့မေးကုန်ကိုမဝေးပါဘူးဥစ္စေတာဒိဋ္ဌိနောက်ကပေါ်လိုက်တော့ရှင်းရလဲသတ္တရာဥစ္စေတာကိုရမလားစဉ်းစားနေတော့နောက်ကပေါ်တော့သူတို့ကလည်းဥစ္စေတာသူနောက်ကဒီကမာကြီးတွေဟမ်မလားလို့ပြောလိုက်တော့သူကလည်းဥစ္စေတာအကုန်သွားတာပဲရှင်းလို့ရှိရင်လားအေးဒိဋ္ဌိကအမတန်နုညံ့နေနော်ကျေးဇူးတော်ရှင်ဆရာတော်ဘုရားကြီးအမတန်ရှင်းအောင်လိပ်တော်လိပ်ပတ်လို့ဒီပြိဿသမုပ္ပါဒ်ရှင်းလို့ဒါဥစဉ်တို့တရားဓမ္မကြီးမားလားပြည့်မရှိပါဘူးတဲ့တပန်တရားလုံးကမားတဲ့အမှားဘယ်ဒီရပိုင်းလေးနဲ့ပြင်လို့အမတန်ဉာဏ်ထက်တဲ့ပုဂ္ဂိုလ်ဆိုရင်တော့ရမှာပေါ့ဟုတ်တယ်မဟုတ်လားရှင်းရှင်းပြီးတော့ဧကဝိဇ္ဇပုံနာရှင်ဗျာတဲ့တပည့်တော်မေးခဲ့တာဒီတော်များပြီယုံနာလောကကြီးမြဲသလားမမြဲဘူးလားမြဲကြီးတလက်မမြဲကြီးတလက်မမြဲဘူးမဟုတ်မြဲတယ်အောင်တတ္တဝသိရင်ဖြစ်ပြီးသလားတတ္တဝသိရင်မဖြစ်တော့ဘူးလားတတ္တဝသိရင်ဖြစ်ချီတလက်မဖြစ်ချီတလက်တတ္တဝသိရင်မဖြစ်သည်မဟုတ်ဖြစ်တရားလုံးလားလို့မေးတိုင်းအရှင်ဗျာငါဒီယူမယူဘူးဒီအဖြစ်ပေးနေတော့ဘာပြုလို့ဒီယူမယူတာလို့ဘုံနာကချုံပြီးမမေးဘူးလားမေးတော့ဘုရားရှင်ကိုတော်မြတ်ကြီးကကွာဒီဥစ္စာတွေကဒိဋ္ဌိအယူပဲမေတ္တာဘုရားဒိဋ္ဌိအယူပဲလို့ဒါကြောင့်ငါဒီအယူတွေပေတယ်လို့ပဲအမိတ်မရှိဘူးလားရှိပြီးတော့ဧကဝိဇ္ဇပုံနာဒါဖြင့်တတိတော်ယူတဲ့ဒိဋ္ဌိအယူတော့ပေတယ်ဆိုတော့
အရှင်ဘုရားကဘယ်ဒိဋ္ဌိအယူယူပါသလဲသူ့မှာဒိဋ္ဌိညာနဲ့ပဲမေးစရာကြီးတာဟုတ်ဘုရားရှင်ကိုယ်တော်မြတ်ကြီးကိုဘယ်ဒိဋ္ဌိအယူယူပါလဲဆိုတော့ဘုရားကငါဒိဋ္ဌိယူမှန်တယ်ဗျာကွာဘောဓိပင်နဲ့ရွှေပလင်တွေကပေခဲ့ပြီလို့အမိန့်မရှိဘူးလားအေးဘောဓိပင်နဲ့ရွှေပလင်ကြမှာဒိဋ္ဌိပေတဲ့အလုပ်လုပ်ရတာဒါဖြင့်ဒိဋ္ဌိပေတဲ့အလုပ်ဆိုတော့ဥဒ္ဒါကြီးဘာသုံးသပ်လို့ဒိဋ္ဌိအယူပေးနိုင်တာလဲအေးမမနဲ့ဒီပရိစ္ဆာသမုပ္ပါလက်မလွတ်နဲ့နော်ဒါဒီပရိစ္ဆာသမုပ္ပါသုံးသပ်လို့ဒိဋ္ဌိအယူပဲလို့သောတာပန်ကနေသရဂံအနာဂံညာနာနောက်ဆုံးတပ္ပိယုတညာတော်ကြီးမကိမ့်ဘူးလားကိမ့်တယ်ဒါကြောင့်ဒိဋ္ဌိယူငါဘောဓိပင်နဲ့ရွှေပလင်ကြမှာပယ်ခဲ့ပြီလို့ဘုရားကအမိန့်ရှိတယ်နော်ဒါဖြင့်အရှင်ဘုရားကဒိဋ္ဌိအယူပယ်တယ်ဆိုတော့အရှင်ဘုရားယူတဲ့သီလအယူတစ်ခုတော့ရှိပါလိမ့်မယ်အဲ့ဒီအယူတတိတော့သိပြရတယ်သူများအယူမေးတာလားဘုရားအယူမေးတာဒီဝတ္ထုကြောင့်မနာရတဲ့ပုဂ္ဂိုလ်များမင်းတို့ကိုယ်ွယ်စည်းကပ်တဲ့ဂေါရမရှင်တော်ဘုရားရဲ့အယူဘာလို့ဆိုအခက်ပိုင်းနိုင်နဲ့ဖြေနိုင်မှုမလွယ်ဘူးရှင်းရောရှင်းရဒါကြောင့်အနည်းရှိရတစ်ထောင်မှဆရာကောင်းတယောက်ပေါ်လာလို့ခမရတို့ကျုပ်တို့မှာရှင်းလင်းတော့ကိုဆုံးဖြတ်နိုင်အောင်အယူမှန်ကိတ်အောင်ဆုံးမသွားတယ်လို့ဆုံးဖြတ်ပါအဲ့တော့ဘုရားကိုယ်တော်မြတ်ကြီးကငါအယူပြောမယ်ဟေ့ပုံနာမင်းတေချာနာထောင်ဆိုပြီးတော့ခိုင်ခန္ဓာဘယ်နှပါးရှိယုတ်ဝေဒနာပညာသင်္ခါရဝိညာဉ်ငါအယူပါကွာတဲ့ဟောဒီယုတ်ကလေးဟာဖြစ်ပြီးပြတ်တယ်လို့သိတဲ့အယူကငါဘုရားရဲ့အယူပဲသူအယူကဖြစ်ပြီးပြတ်တယ်လို့သိတဲ့အယူကပါတယ်လေငါဘုရားရဲ့အယူပဲကွာတဲ့ဟောဒီဝေဒနာဆိုတဲ့တရားလေးလည်းဖြစ်ပြီးပြတ်တယ်လို့သိတဲ့အယူကငါဘုရားရဲ့အယူပဲပညာဆိုတဲ့မှတ်သားတဲ့သဘောလေးကလည်းဖြစ်ပြီးပြတ်တယ်လို့သိတဲ့အယူကငါအယူပဲသင်္ခါရဆိုတဲ့ပြုပြင်တဲ့သဘောစိတ်စောတဲ့သဘောတိုက်တွန်းတဲ့သဘောလေးကလည်းဖြစ်ပြီးပြတ်တယ်လို့သိတဲ့အယူကငါအယူပဲစိတ်ဆိုတဲ့ဝိညာဉ်နဲ့ခန္ဓာလေးကလည်းဖြစ်ပြီးပြတ်တယ်လို့သိတဲ့အယူကငါအယူပဲလို့ဘုရားကအမိန့်မရှိဘူးလားရှိဘုကံဘုရားရဲ့အမွေစစ်ကိုရသွားတဲ့ကျေးဇူးတော်ရှင်ဧကမဟာပန္တိတမုဂ္ဂုတ်ဆရာတော်ဘုရားကြီးကအလုပ်ပြီးတော့ဖြစ်ပြရှုကြလို့ပြောတာဘုရုအယူကိန်းအောင်တင်တာဘုရားရဲ့အယူကိန်းမှာဘုရားတတိသားဖြစ်မှာကိုရှင်းမရှင်းရလားဗျာဘယ်လောက်လေးနဲ့တည်းဆိုတာဖြစ်ပြဟာဘယ်လောက်လေးနဲ့တည်းဆိုတာဝိတုတ္တိတာရကနဲ့ရှင်းလို့ဒါဘုရားအယူလေဖြစ်ပြမဲ့ဣရိယာဥထောင်ကြီးဘုရုအယူလုံးဗျာဒီကနေ့သောတာပန်တင်ကြီးဘာမြင်ရမှာဖြစ်ပြမြင်ရမှာဥဒရကံဖြစ်ခြင်းရောဒီဖြစ်ပြကသာမှာပဲနောက်ဆုံးရဟန္တာဖြစ်ခြင်းရောပြည့်စေကဗုဒ္ဓဘုရားဖြစ်ခြင်းရောဒီဖြစ်ပြကသာမှာဒါတိတိကျကျမှတ်ပါသိရည်ကြည့်တယ်အဖြစ်မြင်ရင်တခြားဒိဋ္ဌိစင်နာလားဥစ္စေရဒိဋ္ဌိစင်နာဟိုအပြည့်မြင်ရင်တခြားဒိဋ္ဌိစင်နာလားတတ္တရဒိဋ္ဌိစင်နာဒါဖြင့်ဒီနှစ်ခုလုံးဒိဋ္ဌိယူမစင်ဘူးလားရှင်ဖြစ်ပြပြီးဖြစ်ပြလာတာပဲရှိကဖြစ်ပြပြီးနောက်ပေါ်တာလည်းဖြစ်ပြပဲရုပ်ပြည့်ရင်ရုပ်စားထိုးတာပဲနာမ်ပြည့်ရင်နာမ်စားအစားမထိုးရင်ရုပ်တို့ဘိုင်းလည်းလဲသိအစားထိုးတဲ့စိတ်နဲ့ရှင်ရတာအစားထိုးတဲ့ရုပ်နဲ့ရှင်တာချုပ်သွားတဲ့ရုပ်ကချုပ်သွားတဲ့ရုပ်နေရာမှာအတိတ်တာအစားမတိုးဘူးဆိုရင်ဥဒ္ဒကြီးသေပြီးပြောတော့တာပဲဟုတ်တယ်မို့လားခုဖြစ်ပြီးပြတ်တဲ့ဆိုတော့ gain အပြည့်မြင်တော့သတ္တရစင်တယ်အဖြစ်မြင်တော့ဥစ္စေရစင်တယ်ကဲအဲ့ဒီဖြစ်ပြဘာသစ္စာသိတဲ့ဉာဏ်ကသေတာကမျက်မှောက်ပြုရမှာကဒါဖြင့်ဒိဋ္ဌိစင်ပြီးသစ္စာ၄ပါးတပြိုင်နဲ့မြင်တဲ့အယူကဘုရုဒီအယူကိန်းမှာခင်ဗျားတို့သောတာပန်တီမှာမှန်ပါဗျာဥထောလောကထဲမှာဖြစ်တာနဲ့ပြက်တာမှာတော့ဘာမှမရှိဟုတ်လားသက်ရှိလဲဖြစ်ပြသက်မဲ့လဲဖြစ်ပြဖြစ်တာနဲ့ပြက်တာပဲရှိဖြစ်ပြီးတည်တာလောကထဲရှိရဖြစ်ပြီးတည်တာကြရင်ဗာဒိဋ္ဌိသတ္တရဒိဋ္ဌိဖြစ်ပြီးပြက်တာကိုလက်မခံရင်ဗာဒိဋ္ဌိကြည့်ညာလို့ရှင်းအောင်ပြောပြီးပါလိတိုးပြောပြီးတယ်ဒီတခြားခြားမှတ်ပါဖြစ်ပြီးတည်တာကြိုက်တဲ့ပုဂ္ဂိုလ်ကဘယ်ဒိဋ္ဌိရှိလို့ကြာဖြစ်ပြီးပြက်တာကိုလက်မခံတာဘယ်ဒိဋ္ဌိကလက်မခံဒါဖြင့်ဒီဖြစ်ပြကိုခြေခြေနဲ့လက်ခံရင်
Apuanya ne didi mesimula sen. Atra didi lam semula. Osira didi wa mesimula. Dah jauh kemana tu? Siapa nyemlah hi mi. Ko yeni de bukuri labi do kerana hi siapa nyam juga no. Siapa nyema. Cara budanya ngu utai dia. Di emnya tiung no. Toda nuda tu sedukan ni bayi ngu tu Bali do ma. Ya kan? Kain kemana tu? Perisa temu ba menarulah. Nari. No perisa temu ba sudah kain buku tu dia obsesi lah. Alu ya obsesi lah. Handa jare buku dia obsesi boleh. Kau jangan mula. Perisa temu ba dia le nari. Nari kau malah nalung temu mampu lah. Deki etinya ni le mesti mula. Siapa le mami mula. Dilihat ni, tijin lalu timu, timi, mioti. Dunia buat, nanti jauh dan mati di kota teragan cina. Di net nanti jiwa. Sensa. Tapi aku rumnya jiwa, amat kan hoya. Di ini buku gua secam. Dan pertama buku gua dia awak siapa meluwen di. Dunia buku gua, huyau gua ada suci beda. Tu dia terkuji dan nakal. Ngasih me atuk kerali, awmi ulu. Tadi pilih kan ni. Tu dia buku le toda menteraga nakal tina ini. Utak dia buku aro nadbe siwi ma. Ria nadi leja honi. Tawring nama. Lugi ngikiya ma tawring nama tiye. Ubaya perindik bansan tu kadi mana tahu ngaya joni. Uman nese ngaya nese cawe te yau aji di. Jizan. Dari mana tu benci mata kata jamal sehor, ria nadia lehor. Dia akan bawa le buku cedek tu. Huan naga dia nanya kana lelai, lumnya nanya betul. Nanya ngatui pi telik mesifu, alun ciri. Di lumaro pi telik dia mesifu lagi. Era kopi mamiara. Oh, hari apa ma? Changsu dia kat telik. Matua bulat tuan, masura buku le sila dia no. Dahu pupau di ma, sila kana sila cipta ku nyane buat tuira. Oh, jadi apa buku orang nak tapi siwi ma. Di cuma nak di cawda sila nak di kong tuira. Eri cuma dekare rian naga hor, kuat akan sila. Na nyanga kana lelai dan toda wantaraga naga senai. Sedukta buku orang kulu dia nak bercimpur dia. Kalinya pijit tu, kalinya dia orang dia pijit betul mula tu. Dia nak beratuk betul ngasih, dulu atuk kerana. Mereka dia ni dia awam balalu. Dari bila dia ni berdekat, toda bandara nak senai. Tapi di ini tadi dia cepat. Tidi jaja pijit, cincin nada kelima. Nana li tersudah saya lau ni nak doma. Apa dia ni ada di ini ngam nyata. Alun cici tadi dan nyanyi ni hora. Kan udah di, kan soalnya mama biasa ada sesi dia. Nak kena mati ni tidak lah, tuai mati lah. Dan ni, Alisa sudah tuai mati mah. Mati ni mati. Ni orang ni yang ni Alisa ni, saya le menyimu. Tu degi kami ni le menyimu. Tu tu lembong ni tuai lah. Lembong ni betul dah mesti ambil lah. Menolak tuai. Jadi kisah yang menyengat macam, kalau di menolak tu ayam, mereka apa kini, menyengat, menyeman, sungguh Singa lah. Jadi di sini ni, udah ni, nanti terbaik betul ni, mak. Terbaik betul sudah. Tiga kali ni apa ni, betul. Saya kau yang macam mana terbaik tu ah. Namanya tu tidak terbaik kan tu ni, tidak lebih ni. Tiga macam kuya dengar. Kuya dia mari awak, jadi ni buku jualan no. Jadi ni dia ni malah, memani, mado ina yang ni lepsi ni umur. Senza. Tu saya dah ni mari, ni mula. Jadi jual tambah. Tu ni nak cici di balu ni dah. Ni jual sama. Mami nak nak mami yang pun bebas.
Nimba, when the Dibuji and the Lobolo, Dibuji Namazia. Alu Munidi, young Judah, Ni Wimyam, Duma Aguya, Mausero, Pibi Measure, Payabana, Sikina. A Binyan and Kinamu, a Puanya never came. A Benyan and Kimulali. You know, as in the eye you are Chippy Measure. Do you the book, Baji the sheep? Ah, they call that. I'm not a millionaire, I'm not a Juntara, Aburia, Baji the sheep. Look at my you. You look at Chang and my you. And I'm 12 on Loma. Malolo Masu, Dinia, Giza Lady, you see much hardship, ma. Mode you the who you time, this son is your end. May I go to Balidoga? That yet, may she had. Raja, lady, you see this in Lulu. We don't know the Radamari, Yan, Yedayam, Chiju, no, Jesus Sunday, no. Gavi and Viara, the Urabogu one, Papias are choking. Chibia met the Urabogu Bacho. Papi Zazara, Uzenu the Garamari, Dana, Mana, Deki. Papi Zazudo, Nipa in Zazara, the Chala, Nipa. Do you the Bokuma Nipa Yaw? Nipa Nanyanapi. The Chipia Guma, Mamina Bogu, Nipa, below Mamma Pate, Masai. The Indian Bogu and Nipa. The Bogunia, the Nick Twima, the Nyana, the Mugula Dream. Twima, also Nevan at the Jala, Chipia so much. Maybe Nasa do the Bogo, Nanto Kim, Yavula Yaw. Taja Oga, Dini Yaw, Juzazama, who's a new Tidonida. I'm a done, see none. Hola, come out of Queen Yamis, local Yoramobo, Apollo Biwadi. The Usa, Pilu Yara, who then can one yama, ye added the Yama, the chip make a kite ma. The Kissy and the Jora, the Indian Community, Sacha, Garingava, chip. Thought I knew that though, Lade, legit, the Checha one. Otaji, being Dambuji Lulu. Kayago did the Jiniada, the Dianiada, the Yadel Sutara. Oh, you know, Shimbiaga, Chipia met the you read the Baji Shiru. Papias are choking. Danamana did you that. Praise the Muba, Mapia Pia. You must do a measure of praise the Muba Piato, Divaga Dana, Mana, Lady, Matevula. Why Danamana did you the Chatira, the Mudia Desati. Samudia desa chogo, whoever doga desa, a jubi Bogoyama. That is Samudia doga choda, the chala name. Oh, the praise of the move needed Nale the Leban map. Now you're in Nipana. You're in Nipa all night. Mean the Nipa all night. Joda Bogo, the Ahore of a city, no. Mean the Bogo, my Nipa all night. We young are available. You know, they go, Begala, Georgian, the machine, you also look over at Lanjoga machine. Dane Kakata Lama to Sierra, do Congo, so much. In the Liban Hornay, Jogan Liba, Hornay, Adichama. Bonati Gona. The Zimbianga, Chipian, the you Babies are chokers, I know the wall that chokers around. The video is number. No, the video media is a leader. 80 patents are chosen book. Pay Duali. What is your name on the Lanyan Gorobi? The Chala Patra Diki. Name on the Diki near Lala Twitter. Diki with you in Nigman, the woman Jauza, demand the Carapola. The Mojo Siena. The Namana Diki to the patents are chosen book. Who patents are chosen? Neighbor Malu Piota, Duga. No, Didi no Namledo. Dika Namana Didi Choda Boku, Bewa Suro. Guy. Caesar. You know, Piaga, Nadi mean you chili, jolly holy Shiva. What is with Tatra Diki? Dika Namana Didi Choda Boku, Pema Babula Seni Goromado. Magayan and they compare like that, Ozida did if you own.
ရှင်းမရှင်းရဒီတဏမာနဒိဋ္ဌိချုပ်တဲ့ပုဂ္ဂိုလ်ကသွားကြည့်တလက်မသွားကြည့်တလက်လားဟောနိဗ္ဗာန်ပေါ်ဧကိစ္စရတတ္တရဒိဋ္ဌိနဲ့တခါဆွဲချက်တင်တယ်ဒီတဏမာနဒိဋ္ဌိချုပ်တဲ့ပုဂ္ဂိုလ်ကမသွားသည်မဟုတ်သွားတယ်အောင်လားဆိုတော့အမရဝိကိပါဒိဋ္ဌိနဲ့သွားပြီးရောပြန်တယ်ဒါဖြင့်ဒိဋ္ဌိနဲ့နိဗ္ဗာန်နဲ့ကမရောဘူးလားရောလားဒါဖြင့်ဒိဋ္ဌိမပြုတ်ဘဲနဲ့နိဗ္ဗာန်လိုချင်တဲ့ပုဂ္ဂိုလ်ရပါမလားအကွက်ကြပေါ်လာပြီနော်ကိုချမ်းမြင်လို့ကိုကျော်သိန်းလို့တေချာမှတ်ပါကွာနည်းနည်းအမတန်ဥစဉ်လို့ဟေးဆရာတော်ရဲ့တရားကိုလေးလေးစားစားနာပြီးလေးလေးစားစားကြိုးစားနိုင်မှဒီအတိလေးရမှာပြောနိုင်တာပါနာမည်ညနဲ့ပြောလို့မလွယ်ဘူးနော်စရံဖတ်သွားလို့ရတဲ့စာပြန်လာတော့လွယ်တာပေါ့သဘောတရားပြောရတော့မလွယ်ဘူးဒါကြောင့်ဆရာတော်ကကျက်စာဒိဋ္ဌိမပြုတ်ဘူးกว่าလို့ခေါ်ချသွားတာဆရာတော်အနေနဲ့ကတော့သိနေတာပေါ့ဘယ်လူပြောဘုံကကြည့်တာဦးဇင်းတို့အနေနဲ့မပြောရအောင်ဆရာတော်ပြောတာလို့ဒါပြောရဲဘုန်းကြီးတို့အနေနဲ့မပြောရဲဘူးဥထုံးတဏမာနဒိဋ္ဌိချုပ်တဲ့ကိုဘယ်သွားလို့နေတာဒီမိဖြေစရာရှိရမရှိဒါမှဒိဋ္ဌိယူစေသွားရဆိုရင်သတ္တရဒိဋ္ဌိဖြစ်သွားဒီတဏမာနဒိဋ္ဌိချုပ်တဲ့ပုဂ္ဂိုလ်ပဋိစ္စချုပ်တဲ့ပုဂ္ဂိုလ်ဘယ်မှမသွားဘူးလားဆိုတော့လေမသွားဘူးဆိုလည်းနိဗ္ဗာန်ပယ်လိုက်တော့ဗာဒိဋ္ဌိသွားကြည့်တယ်လဲမသွားကြည့်တယ်လဲဆိုတော့ဧကိစ္စရသတ္တရဒိဋ္ဌိမသွားသည်မဟုတ်သွားကြအောင်ဆိုတော့အမရဝိကိပါတိဒိဋ္ဌိနဲ့နိဗ္ဗာန်ကမရောဘူးလားရောဒါရင်ဥဒ္ဒရာကြီးဒိဋ္ဌိနဲ့ပြုတ်ခွင့်နဲ့နိဗ္ဗာန်လိုချင်တဲ့ပုဂ္ဂိုလ်ရပါမလားအုံဒီစီစွတ်လို့မျိုးလို့ရရင်ရဒိဋ္ဌိနဲ့ပြုတ်ခွင့်နဲ့နိဗ္ဗာန်လိုချင်လို့တော့ဘယ်တော့မှမရဘူးဆုံးပြမှန်ပါဗျာရှင်းပါရှင်းရလားဒီတော့ဘုရားကငါဒီအမင်းမျိုးဖြေလေးပြောလေးဟောလေးမရှိဘူးလို့ပြောလိုက်တော့ဘုံနာမိုင်းသွားဒီတော့ဘုရားကိုယ်တော်မြတ်ကြီးကဒီတဏမာနဒိဋ္ဌိချုပ်တဲ့ပုဂ္ဂိုလ်ဘယ်သဘောရောက်တယ်ဆိုတာမှန်မြင်ညဆရာသမားကမပြောနိုင်ဘူးကွာပရိစ္ဆသမုပ္ပါဖြစ်ဖို့ချုပ်ဖို့နားလေတဲ့ပုဂ္ဂိုလ်မှပြောနိုင်တယ်ပါဠိတော်တက္ကထာမဟုတ်ဘူးကိုယ်တော်တိုင်မိတ်ရှိသွားတာဘုရားကိုယ်တော်မြတ်ကြီးကိုယ်တိုင်မှန်ပါဗျာဒီတဏမာနဒိဋ္ဌိချုပ်တဲ့ပုဂ္ဂိုလ်ဘယ်သဘောရောက်တယ်ဆိုတာတန်မြင်ညဆရာသမားကမပြောနိုင်ဘူးကွာပရိစ္ဆသမုပ္ပါဖြစ်ဖို့ချုပ်ဖို့နားလေတဲ့ပုဂ္ဂိုလ်မှပြောနိုင်တယ်ဆိုတော့ကဲဖြစ်နေရင်ဥထုံးအောင်ခြေပိုင်းကပြောခဲ့တာလေပြန်စဉ်းစားလိုက်တာသမုဒယသစ္စာကြောင့်ဒုက္ခသစ္စာချုပ်ဖို့ပြီးတော့မေဃသစ္စာကြောင့်နိရောဓသစ္စာပေါ့ဒါဖြင့်နိဗ္ဗာန်ကပရိစ္ဆသမုပ္ပါဆက်တဲ့ထဲမှာနေတာလားပြတ်တဲ့ထဲမှာနေတာလားနိဗ္ဗာန်ဘောနည်းနည်းလေးပေါ်သွားတယ်ပြတ်တဲ့ထဲမှာနေတယ်ဟောဆိုလို့ဒီကြည့်လေဖြည်းဖြည်းမဲ့ဆိုတော့ပရိစ္ဆသမုပ္ပါမပြတ်ဘူးပြတ်တော့ဒီဘက်ကတဏှာသိမ့်တာတခြားလားနိဗ္ဗာန်ဟောဥပါဒံချုပ်တာတခြားလားနိဗ္ဗာန်ဟောကံချုပ်တာတခြားလားနိဗ္ဗာန်ဘုဘကဇာတိဇယမရဏသိမ့်တာတခြားလားနိဗ္ဗာန်ဟာဒါပြန်ပရိစ္ဆသမုပ္ပါပြတ်တဲ့ထဲမှာနိဗ္ဗာန်ဝင်နေရှင်းမရှင်းပါဗျာတို့တော့ရှင်းတဲ့တလင်းအောင်ရှင်းအောင်ပုံနာမှိုင်းနေတော့ဗျာဥပမာလေးနဲ့တော့ဟေးပုံနာရှိပဲမိတောင်းနေမြင်ရလားကွာမြင်ပါတယ်ဗျာဘာမီးလဲကွာမမေးဘူးလားမေးပါဗျာဥဒ္ဓကြီးဘာမီးလဲလောင်စာရှိလို့လောင်တာပေါ့ညက်လောင်မြင်ပြီးပေါ်ဝါလောင်ဝါမီးပေါ့နောက်ချိလောင်နောက်ချိမီးခုခင်ဗျားတို့ခန္ဓာကြီးကတခြားလားလောင်စာလားဝိနည်းကိလေသာတွေဇာတိဇယမရဏမီးတွေမရှိဘူးလားဒါဖြင့်လူဘဝအရတော်တာလားလောင်စာနဲ့မီးတွဲနေတာဒါလည်းပြလိုက်တာဒုက္ခသစ္စာသိအောင်ဘုရားကအမိန့်ရှိလိုက်ပြီဥပမာလေးနဲ့ဟေးအရှိဘက်မှာမိတောင်းနေတယ်ကွာဘုံနာအဲ့ဒါပါမီလို့ဆိုတော့ဘုလောင်စာရှိလို့တောက်တာပေါ့ဘုရားခိုင်းတာဖြင့်ဒီမိပဲချိန်ငိမ့်ဘုရားကြီးရေဖြေစားဒီမိပဲချိန်ငိမ့်တယ်လောင်စာသိရင်ငိမ့်ပါဟေးမိလောင်တာလည်းရှိတယ်မင်းငိမ့်တာလည်းဒီနှစ်ခုဘယ်နဲ့မရှိဘူးလို့ခိုင်းဥထုံးရတော့ပြောလို့ရပါလောင်စာနဲ့မိရှိလောင်စာသိလို့မိငိမ့်တာမရှိရဘူးလားရှိရဒါဖြင့်လောင်စာနဲ့မိတွဲနေတာဘာသစ္စာပေါ်လာကြိုက်ခန္ဓာညာရောက်ပြောကြတယ်ဖြစ်လိုက်ပြက်လိုက်ဖြစ်လိုက်ပြက်လိုက်ဆိုတာမိလောင်လို့ပြောင်းတယ်အလိုလိုပြောင်းပြက်သွားတာလားမိလောင်လို့ပြောင်းတယ်ဟိုဇာမိဂျာတိမိကလောင်လိုက်လို့မပြောင်းဘူးလားပြောင်းဟောမဲ့ခင်၅ပါးသိရင်မြင်တယ်ပလတ်တစ်ခွက်လို့မလုံးနဲ့နော်
ဒီဘက်ကလောင်စာနဲ့မိဒီဘက်ကမဲ့ခင်၅ပါးလောကီမဲ့ခင်၅ပါးကိရင်မမြင်ဘူးလားမြင်မြင်ပြီဒါလောင်စာသိမ့်လို့မီးငိမ့်တာကြတော့၅ပါးနဲ့မြင်ပါလား၈ပါးကိမှမြင်ပါဒါဖြင့်၅ပါးက၈ပါးဖြစ်မှာလောင်စာသိမ့်လို့မီးငိမ့်တာပဲဒါအာရမဏိကဘက်ကလှည့်ပြကိုဘက်ကစောစောကပြောတာကလောင်စာနဲ့မီးကဘာသစ္စာလောင်စာသိမ့်လို့မီးငိမ့်တာကနိရောဓသစ္စာလောင်စာသိမ့်လို့မီးငိမ့်တာကဒါဖြင့်ဒုက္ခသစ္စာသိတဲ့ပုဂ္ဂိုလ်မှာနိရောဓသစ္စာကြိုက်ဒုက္ခသစ္စာမှာမမြင်တဲ့ပုဂ္ဂိုလ်ကနိရောဓသစ္စာမျှော်မှန်းလို့ရပါဒါဖြင့်မဲ့ခင်၅ပါးကိန်းတဲ့ပုဂ္ဂိုလ်ကမဲ့ခင်၈ပါးရလိုက်မရတဲ့ဒီလိုရှင်းမှနင်းပါဟောဒါဖြင့်ရင်ကုသနုတရားဓမ္မတွေပွားများမှုဆိုတာလောင်စာနဲ့မိကိုအကျဉ်းချင်းဖမ်းပါခမရတို့ဘာဝတ္တပကိစ္စနဲ့မြင်အောင်ပွားစမ်းပါပွားလို့ရှိရင်ဥဒ္ဓကြီးမဲ့ခင်၅ပါးမကိန်းဘူးလားကိန်းပြီဒါဘာဝတ္တပကိစ္စပြည့်စုံသွားလို့ရှိရင်ပဟာတ္တပကိစ္စနဲ့ဟောရရကိုကတော့မဲ့ခင်၈ပါးလဲကိန်းပါရောလောင်စာသိမ့်လို့မိငိမ့်တာပွားမတွေ့ဘူးလားတွေ့ဒါကတော့လောင်စာနဲ့မိကိုကြီးစုပြုနေတဲ့သမုဒယသစ္စာဘာတ္တပကိစ္စနဲ့ပယ်နိုင်လို့နိရောဓသစ္စာပေါ်လာတယ်လို့ဆုံးပြလိုက်တာမှန်ပါဗျာရှင်းရောရှင်းရဲ့ဒါဖြစ်ရင်ဥစဉ်တို့တရားဓမ္မတွေနိဗ္ဗာန်သည်ဘယ်သဘောရှိလို့တန်တိလက္ခဏာနိရောဓသစ္စာငြိမ့်ငြိမ့်သက်တဲ့အေးချမ်းတဲ့သဘောရှိဣဇုတိရတ္တံပြောင်းရွှေ့တဲ့သဘောရှိရလားအနိမိတ်တံပစ္စုပ္ပထံလုံးရတန်တံပုံဟံနမိတ်ရှိရလားအလုံးလေးရှိရင်ကိုယ်အောင်မှာအုဋ္ဌကြီးအဝိုင်းလေးရှိရင်ကိုယ်အောင်မှာအလင်းလေးပြင်လည်းမှောင်အောင်မှာဟုတ်တယ်မဟုတ်လားဒါဖြင့်နိဗ္ဗာန်သည်လောင်စာသိမ့်လို့မီးငိမ့်လို့အေးချမ်းတဲ့သဘောရှိတယ်တန်တိလက္ခဏာနိရောဓသစ္စာငြိမ့်ငြိမ့်တတ်တဲ့အေးချမ်းတဲ့သဘောရှိတယ်ဒီကမီးလောင်နေတာပြာလောင်ခန့်နေဖြစ်လိုက်ပြက်လိုက်ဖြစ်လိုက်ပြက်လိုက်မွေးလိုက်သေးလိုက်သေနာပေါ်လိုက်သေပေါင်းဝင်လိုက်ဒါကလောကီမဲ့ခင်၅ပါးနဲ့မြင်နေတာ။ခိုင်ဒီမြင်ရတဲ့ပုဂ္ဂိုလ်ကသေပွဲတွေကြီးမြင်နေရတယ်။ तू ဒီစိတ်ဒီမြင်နေရတဲ့ပုဂ္ဂိုလ်ကဒီသေပွဲကြည့်ခြင်းမလားအသေးလွတ်တဲ့နေရာရောက်ခြင်းမလားအသေးလွတ်တဲ့နေရာရောက်ခြင်းတော့အသေးလွတ်တာကတခြားလားနိဗ္ဗာန်မြင်တာဒီတခြားလားမဲ့ညာဖို့ဒါနဲ့နိဗ္ဗာန်မရှိဘူးလားရှိဘယ်သဘောရှိအေးချမ်းတဲ့သဘောရှိတန်တိလက္ခဏာနိရောဓသစ္စာငြိမ့်ငြိမ့်သက်တဲ့အေးချမ်းတဲ့သဘောမရှိဘူးလားရှိဣဇုတိရတံပြောင်းရွှေ့တဲ့သဘောရှိရလားအနိမိတ်တံပစ္စုပ္ပထံလုံးရတန်တံပုံဟံနမိတ်ရှိရလားဒါကြည့်ဒုက္ခသစ္စာသိလို့နိရောဓသစ္စာကြိုက်တယ်ဒီတော့မှအေးချမ်းတဲ့သဘောရှိတယ်ဆိုတာသိတော့ဦးဇင်းတို့တရားဓမ္မတွေစဉ်းစားလောင်စာသိမ့်လို့မီးငိမ့်ပြီးတော့ဘာမှမတွေ့တာကအေးချမ်းတဲ့သဘောတွေ့တာဒါဖြင့်အဝိဇ္ဇာချုပ်မချုပ်ဘုံရွှေဘုံရွှေနန်းသဘောရှိတာလားအေးချမ်းတဲ့သဘောတွေ့ရွှေဘုံရွှေနန်းဆိုသတ္တရဒိဋ္ဌိဖြစ်အေးချမ်းတဲ့သဘောတွေ့လိုက်တော့ဘုံနန်းသဘောလားတဲ့အေးချမ်းတဲ့ဓမ္မသဘောလားဒါဖြင့်သတ္တရဒိဋ္ဌိမစင်ဘူးလားစင်ဒီကလောင်စာသိမ့်ပြီးမီးငိမ့်ပြီးဘာမှမတွေ့တာလားအေးချမ်းတဲ့ဓမ္မသွားတွေ့တာဒါဖြင့်ကြောသိကြက်သွားတာလားအေးချမ်းတဲ့ဓမ္မတွေ့တာဒါဖြင့်ဥစ္စေတဒိဋ္ဌိလွတ်မလို့ပြန်ပြောမယ်တစ်သက်နဲ့တကူတသံတရားနဲ့တဏှာနဲ့နာပါဒီနိဗ္ဗာန်ဉာဏ်ကြိုက်မကြိုက်လို့ဒါလည်းခြိလမ်းမသွက်တာဒီလောကနဲ့ပြီးဖြစ်ပြမြင်နေတဲ့ပုဂ္ဂိုလ်ဟာနိဗ္ဗာန်စိတ်ဥရောက်နေပြီဗျာဥဒ္ဓကြီးကရောက်ကိုနေတာဒီဥစ္စာကိုကတော့ဒုက္ခသစ္စာလို့ပိုင်ပိုင်နေနေသိလိုက်ရင်ဖြတ်သူခန္ဓာဒီညအောင်မှမချုပ်ဘူးလားဒါဖြင့်လောင်စာနဲ့မိဒီနေရာမသိဘူးလားသိတယ်သိသွားတဲ့နေရာမှာအေးချမ်းတဲ့သဘောသွားမတွေ့ဘူးဒီကဉာဏ်ရှိနေတယ်ဆိုတော့တွေ့ကြအာရုံရှိလို့ဒီဉာဏ်ပေါ်တာပေါ့ဒီအာရုံမရှိမနဲ့ဒီဉာဏ်ပေါ်ပါဒါဖြင့်နိဗ္ဗာန်အာရမဏဓိပတိပစ္စည်းဒီကကြောမှလာတယ်ရှင်းဟုတ်ရှင်းရဲ့ဒါဖြင့်နိဗ္ဗာန်ဟာဟေးဘယ်သဘောရှိတုံးဆိုတော့အေးချမ်းတဲ့သဘောရှိတယ်။ဘာသဘောရှိလောင်စာသိမ့်လို့မီးငိမ့်လို့အေးချမ်းတဲ့သဘောမရှိဘူးလားရှိဒီလိုဆိုတော့အဝိဇ္ဇာချုပ်မချုပ်ရွှေဘုံရွှေနန်းသဘောရှိတာလားအေးချမ်းတဲ့သဘောရှိတာလို့ရွှေဘုံရွှေနန်းဆိုသတ္တရဒိဋ္ဌိဖြစ်မှာရွှေဘုံရွှေနန်းသဘောမဟုတ်ဘူးအေးချမ်းတဲ့သဘောတော့မတွေ့ဘူးလားတွေ့အလွန်ချမ်းသာတာကိုဘယ်နဲ့ဉာဏ်တာကိုယ်တော်မြတ်ကြီးတွေသုံးကိစ္စကုန်းကိစ္စပြီးရင်ဘာလို့ဘုဖလားသမ္မာပါဝန်စားဒီနေရာရောက်မှချမ်းသာနေတာ
အမြင်ချမ်းသာရှိသေးတာအရောက်ချမ်းသာမဟုတ်သေးဘူးအရောက်ချမ်းသာဆိုဘလောက်ချမ်းသာမယ်ဆိုတာဥဒ္ဒကြီးတွေ့ကြည့်မှန်ပါဗျာစဉ်းစားကြည့်အမြင်ချမ်းသာကိုပဲကိုတော်ကြီးတွေကခါရအကြောက်လာအားလက်တဲ့ပြိုင်တဲ့ဖလားသမဘာဝင်စားတာဘုရားရှင်ကိုတော်မြတ်ကြီးကြတယ်တရားဟောရင်ကိုဖလားသမဘာဝင်စားတယ်အမလီနိုင်နေလိုက်တာနိုင်နေတာသိနိုင်နေတာဒါဖြင့်ဒီကလောင်စာသိမ့်လို့ပြီးငိမ့်တော့ဘာမှမတွေ့တာလားအေးချမ်းတဲ့သဘောသွားတွေ့တာဒါဖြင့်နိဗ္ဗာန်မရှိဘူးလားရှိဘယ်သဘောရှိလောင်စာသိမ့်လို့ပြီးငိမ့်ပြီးအေးချမ်းတဲ့သဘောရှိရွှေဘုံရွှေနှမ်းသဘောရှိတာဟုတ်ကဲ့လားရွှေဘုံရွှေနှမ်းဆိုသတ္တရဖြစ်သွားဒီလောလားလောင်စာသိမ့်လို့ပြီးငိမ့်လို့အေးချမ်းတဲ့သဘောဘာမှမရှိဘူးဆိုပြန်ဥစ္စေတာတွေမဖြစ်ဘူးလားဖြစ်ခုသတ္တရလည်းမစင်ဘူးလားဥစ္စေတာကောမစင်ဘူးလားအဝိဇ္ဇာကောမချုပ်ဘူးလားဒီတော့မှဘုရားကိုယ်တော်မြတ်ကြီးကဟဲ့ပုံနာမဲ့ငါမင်းမယ်ငါမင်းမယ်ဝတ္တနာမာနဒိဋ္ဌိချုပ်တဲ့ပုဂ္ဂိုလ်ဘယ်သွားတော့မသွားဘူးလားသွားကြည့်တယ်လေမသွားကြည့်တယ်လေမသွားသည်ဟုတ်သွားလေအောင်ဆိုတော့လောင်စာလည်းသိမ့်ပြီအဲ့ဒီမီးလည်းငြိမ့်ပြီကွာအဲ့ဒီငြိမ့်နေပြီဘယ်သွားမေးပြရပရိပု္ပ္ပာနည်းနဲ့သူ့အမေကိုအမေချင်းပြန်ဖြစ်တယ်ဘယ်မှမသွားဘူးကွာသွားကြည့်တယ်လေမသွားကြည့်တယ်လေမသွားသည်မဟုတ်သွားတယ်အောင်ဘူးလားဆိုတော့အရှင်ဘုရားတဲ့လောင်စာသိမ့်လို့မင်းငိမ့်အေးချမ်းတဲ့သဘောရောက်တယ်လို့ဖြေယုံမှတော့တပည့်တော်ဖြေစရာမရှိဘူးလောင်စာသိမ့်လို့မင်းငိမ့်လို့အေးချမ်းတဲ့သဘောပဲရှိတယ်ဆိုတာသူကိုယ်တိုင်မသိဘူးလားသိပါဒီတော့အရှင်ဘုရားတရားဗျာတဲ့ခုဒီနာမှာအင်းချင်းပင်ကြီးရှိတယ်အင်းချင်းပင်ကြီးကနှစ်ပေါင်းများစွာကြာပြီးလဲထားတယ်အခွန်လေးကကွာပြီးအနှစ်ကြီးပြန်တော့ကြောက်ကြည့်မဖြစ်ဘူးလားဖြစ်ခုအရှင်ဘုရားဟောတဲ့တရားလေအနှစ်ကြီးပဲကိုလို့ပုံနာကကြီးကျူးရှာဒါဖြင့်နိဗ္ဗာန်ကိုသိပြီးရည်စက်ချမယ်ဆိုတော့ခဏိရလာတတရားဆယ်စကမ်းပါမှာရည်စက်ချမယ်အလူငွေကမနှဲပါဘူးစောစောကတာဝန်ရှိတဲ့ကိုထွန်းကြီးဖတ်သွားတာခမရအသံတောင်နောက်ပိုင်းကျတိမ်သွားရှာတယ်တိမ်သွားတယ်နောက်ခမရတို့သူ့ဒါဆက်ခံကြာရှိခိုင်းအောင်လို့တရားတော်လို့ဘာသာရှော့ဖြစ်သွားလိမ့်မယ်ထင်တယ်အဖေကနားထောင်ကြည့်တယ်နော်ဘာလို့သူ့အင်အားနဲ့သူမျှတာလုပ်ပြီးစီမမျှတာမလုပ်နဲ့အားကောင်းတာဥထာကြီးအားကောင်းတာဖတ်ဖို့ကောင်းတယ်အဲဒီတော့လူတဲ့တန်းတာတွေကအားလို့ဟုတ်လားဘုရားကြီးဆိုတဲ့ခမည်းတော်ညံနဲ့မမြင်လဲဟောဒီဖြစ်ပြဒုက္ခမှာဒီခန္ဓာဖြစ်ပြဒုက္ခမှာကျွတ်ချင်းလွတ်ချင်းမလို့ချင်းချင်းညီးငွေချင်းဖြစ်ပြီးခန္ဓာဇတ်သိကိလေသာမင်းကြီးရဲ့အရာဖြစ်တဲ့နိဗ္ဗာန်ချမ်းသာကိုအလိုရှိလို့ထူပါတယ်လို့လုပ်ပါဘာလို့ဆိုတော့ဒါဘုရားယူကိတ်ပြီးတော့မှဘုရားသာနာပြုရမှာဘိုးကျေးဇူးများတာဟုတ်ရှင်းရလားရှင်းပြီနာရီလက်ရှိကနေတော့ရည်စဲချအောင်အားလုံးလဲဟုတ်ချီအရှင်မြတ်ဖရာဘုရားတပည့်တော်တို့သည်ယရဏသုံးပါးဥထိတ်ထားပြီးယရဏဂုံသုံးပါးနှင့်ရှင်္ဂါ8ပါးပရမတ္ထသီလတော်မြတ်ကိုကောင်းစွာခံယူသောက်တည်ပြီးအ
ပါ